Okay, along by Mingla, what you know, the name are the Lazada and be much you know, the free rice, the San A Bono, the San A 1 kg. Alagayari how you know, unboxing Luchine, Matanke March, you know, below soya melisora, you know, Piabichine, the Lazada application, a tema, general Mashibare, no, general free rice, sorry, I shire, the Mabono, free rice, sorry, I shire, general Diago, soya mapibare, general Dihasora, the တိတ် ကို ရောက် ဖို့ ရန်တို့ ကျွန်တော် တလားနေ ပါ ဗော နော် တလား လို့ ကြားတယ် ဆိုတော့ ကျွန်တော် ဒီ game ဖြစ် ပါတယ် လို့ ဒီ game နော် free rice ဆိုတဲ့ ဟာ ဆိုတော့ ဒီ ဟာ ကို ကျွန်တော် တို့ က ရေ လောင်း ပေး ရတယ် ဒီ ဟာ ကို လေ ဒီ ဟာ ကို ကျွန်တော် တို့ ရေ လောင်း ပေး ရတယ် ပြီး လို့ ရှိရင် တော့ ကျွန်တော် တို့ ဒီ မှာ point ရှိ တယ် ဗော နော် ဒီ point နဲ့ ကျွန်တော် တို့ ရေ လောင်း လို့ ရ တာ ဖြစ် ပါတယ် ဆိုတော့ ဒီ နေ့ တိုင်း နေ့ တိုင်း မနေ့ 9 နာရီ မှာ ကျွန်တော် တို့ ဝင် ကြည့် ရမယ် ပြီး လို့ ရှိရင် တော့ ဒီ ည ဒီ midnight ညတကောင်ရ12နိုင်မှာလဲကျွန်တော်တို့အဲ့ဒီရေ point ရတယ်ဆိုတော့ရေ point နဲ့ကျွန်တော်တို့ဒီဒီမှာဆန်ကတော့အများရှိတယ်ပေါ့1 2 3 4 5 D ဒီစပါးကိုကျွန်တော်တို့ပြေးအောင်ကျွန်တော်တို့ရေလောင်းပေးရတယ်ဆိုတော့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီ buy လုပ်လို့ရတယ်ကျွန်တော်တို့ဒီဆန်ကိုကျွန်တော်တို့ free rice ကို redeem လုပ်လိုက်တာဖြစ်တဲ့ဒီ point ပြည့်တဲ့ခါမှာเนาะဆိုတော့ကျွန်တော်ဘောเนาะဒီဒီနေ့ရောက်လာတာဖြစ်တဲ့တရားကဆိုတော့အာရောက်လာတဲ့ခါကျတော့ဘာဖြစ်ဖြစ်ဖြစ်ပေါ့နော်ဒီအလကားရတဲ့အတွက်ကြောင့်နေ့တွေများတွေမဟုတ်ပဲနဲ့အာပျော်တယ်ဆိုတော့ဒီကကျွန်တော် unboxing လုပ်ခြင်းနဲ့နော်ဆိုတော့ဒီညအဒီကကိုချက်စားมาဖြစ်တယ်ကျွန်တော်ရဲ့မျိုးသမီးနဲ့နော်ကျွန်တော်ချက်စားမယ်ဘယ်လိုမျိုးဆန်လဲဆိုတော့ကျွန်တော်ခဏနဲ့ကျွန်တော်တို့ပြပေးမယ်နော်ဆိုတော့ unboxing လုပ်အောင် Okay let's go Okay ဆိုတော့ဖောက်ပြီနော်ဒီမှာ Okay ဖောက်လိုက်အောင်ဆိုတော့ဘာဖြစ်မစောဘူးလေနော်အလကားရတယ်ဆိုတော့လေယူရတာပေါ့စဲတော့မကောင်းပါဘူးโอเคဒီမှာနော်ကျွန်တော်တို့ဒီမှာဆိုင်ရနော်လက်ဆိုင်ရဆိုင်မမရောက်တာ99မှာလည်းမရောက်ဘူးနော်တိစေချင်တာခေမှာလည်းမရောက်ဘူး99မှာလည်းမရောက်ဘူးဆိုတော့ဒါကတော့ဘယ်လိုပြောမလဲလူတိုင်းမရနိုင်တဲ့အပေါ့โอเคဆိုတော့ဒီမှာကျွန်တော်တီးရတယ်နော်ဒီမှာရေးထားတယ်စားတယ်ရေးထားတယ်เนาะမီဝမေဝဆိုပြီးမှမေဝတဲ့ white rice ပေါ့เนาะဒီဆန်ဖြူဆိုတော့ဒီတက်ပွန်လေးနဲ့ပေါ့เนาะဆိုတော့ကျွန်တော်တို့အလင်မြတ်ညောက်ကတော့တခါတော့ချက်လို့ရပါတယ်တညစာပေါ့เนาะတညစာအတွက်လုံလောက်တယ်ဆိုတော့စိတ်ဝင်စားတယ်ဆိုရင်တော့ဒါတော့ဂျုံညာပြတာတော့မဟုတ်ဘူးပေါ့ဒါပေမဲ့လေကျွန်တော်ဖုန်းဒီ movie တွေကြည့်တာထက်ဆိုင်ရင်ကျွန်တော်တို့ဒီလိုစာအေးရအောင်ကျွန်တော်တို့ game ဆော့ပါလို့ဆိုတော့ဒီလို free ရတဲ့ lesson တွေဆော့တင်ပါတယ်ကျွန်တော်တို့ဘာမှအကျိုးမရှိတဲ့ game တွေ movie တွေကြည့်တာတစ်ဆိုင်ပေါ့နော်ဆိုတော့ဒီရကိုဒီဒီရကိုချက်စားมาဖြစ်တယ်ဆိုတော့ကျေးဇူးတင်တယ်ဆိုတော့ကျွန်တော်ရဲ့ unboxing ကတော့ဒီလိုပဲတင်ပါတယ်တခါမှလည်း unboxing လုပ်ဖို့တော့လည်းမဟုတ်ဘူးဆိုတော့အထူးပဲကျေးဇူးတင်တယ်လို့နော်ဆိုတော့ဒါတော့Lazada နဲ့ရလာတဲ့ဆန်အိတ်ဖြစ်ပါတယ်လို့နော်မြင်ရတယ်နော် Okay ဆိုတော့အထူးပဲကျေးဇူးတင်တယ်ဒီနေ့ရကျွန်တော်ရဲ့ဒီ Lazada ကနေရလာတဲ့ free rice unboxing လုပ်တဲ့ဟာကဒီလိုပဲဖြစ်ပါတယ်နော်ဆိုတော့အားလုံးကိုကျေးဇူးတင်တယ်ဆိုတော့အခုလေးစောနေတယ်ကျွန်တော်အခုလေးစောနေတော့မယ်ဆိုတော့တရားကတော့တစ်ခါရတစ်ခါပြေးသွားတာနဲ့ဒါဆော်လို့မရတာမဟုတ်ဘူးဒါကတော့ဆက်ပြီးမှဆော်လို့ရတယ်အခုလေးဆော်နေတယ်ကျွန်တော်ကဘာဖြစ်ဒီလိုပြောလို့မရမတန်းဆော်တာတော့မဖြစ်စေချင်ပါဘူးเนาะဒါတော့ကိုအားတဲ့အချိန်မှပြီးဘာမှလှုပ်เสียလုံးဝဘာမှလှုပ်เสียမရှိတဲ့ခါမှဒီကျွန်တော်တို့ချင်ပေးပြီးမှခဏတပြုတ်ဆော်တဲ့ဟာပါဆိုတော့အထူးပဲကျေးဇူးတင်တယ်လို့အားလုံးကိုเนาะဆိုတော့ကျေးဇူးပေးတဲ့အားလုံးကိုလေကျေးဇူးတင်ပါတယ်အားလုံးကိုဘိုင်ဘိုင်